မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇန်နဝါရီလ6ရက်နေ့အတန်လွင့်အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနာဒီနေ့သတင်းတွေတင်မှာတော့ကချင်ပြည်နယ်ဖက်ကမြို့နယ်ဝေခါကျေးရွာကစစ်ကောင်စီရဲ့တပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကဒီကနေ့မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ကိုကန်းတခွင်လုံးမှာတော့စစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်ခဲ့ပြီလို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေတင်မှာတော့ရှမ်းပြည်ကိုရောက်နေတဲ့ Greenie ဒုက္ခသည်တွေစာဝတ်နေရေးအတွက်ဘယ်လိုမျိုးရုန်းကန်နေကြရပါသလဲ။ Greenie ပြည်ကကော်ရိုလူမျိုးဆိုတာဘယ်သူတွေလဲ။သူတို့ရဲ့အမျိုးသားနေကိုဘယ်လိုကျင်းပခဲ့ကြသလဲ။ရနဲ့မူပြည်နယ်ကြိုက်မရောမြို့နယ်တဲကတိုက်ပွဲတွေအတွင်းကျေးရွာ၄-၅ရွာလောက်ကစစ်ပေးရှောင်တွေရဲ့အိမ်ပေါင်း1000ကျော်ဖောက်ထွင်းခံလိုက်ရတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြားဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်။ကချင်ပြည်နယ်ဖားကမြို့နယ်ဝေခါကျေးရွာကစစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တွေကဒီကနေ့မနက်ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဝေခါစစ်ကောင်စီစခန်းကိုဒီကနေ့မနက် 9:00 လောက်ကသွားရောက်တိုက်ခိုက်ခဲ့တာဖြစ်ပြီး 9:00 ခွဲခန့်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့နောက်စစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံကျဲနေခဲ့တယ်လို့ဖားကန်ဒေရခါမျိုးသားတအူးကပြောပါတယ်။စစ်ကောင်စီဝေခါကုန်းကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ဖားကန့်ပြူဟာကုန်းကနေလည်းဝေခါဘက်ကိုလည်းနဲ့ကြီးတွေပြစ်ခတ်နေပြီးစစ်ကောင်စီဘက်ကပြစ်ခတ်တဲ့လည်းနဲ့ကြီးကြီးဟာအေးမြတာယာရက်ကွက်ဖက်ကြတဲ့အချိန်ရေမစေးမျိုးသားတအူထိမှန်တည်ဆုံးခဲ့တယ်လို့ဖားကန့်ဒေရခံမျိုးသမီးတအူးကပြောပါတယ်။ကိုကန့်လောက်ကင်တခွင်လုံးဟာစစ်ကောင်စီကင်းစင်တဲ့နေမြေဖြစ်သွားပြီဖြစ်ကြောင်းနဲ့ဒီမြင်ကွင်းဟာစစ်အာဏာရှင်စနစ်ဏိကုံးချုပ်မဲ့အကျိုးနည်းရတွေဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်လိုက်ပါတယ်။ဇန်နဝါရီလ5ရက်နေ့မနက်ကထောင်ချီတဲ့တပ်ဖွဲ့ဝင်တွေပါဝင်တဲ့ဒါကစလောက်ကင်တခုလုံးအပါအဝင်ပဝင်းကျင်တွင်းမှာရှိသမျှတရင်စခန်းတွေအလုံးလက်နက်ချအညံ့ခံခဲ့ကြတယ်လို့ဆိုပါတယ်လက်နက်ချအညံ့ခံခဲ့တဲ့သူတွေထဲမှာဓာကဆလောက်ကင်ကိုစစ်ကူပေးဖို့ရောက်ရှိလာကြတဲ့မြန်မာနိုင်ငံအနှံ့ကတမတရင်တွေအစုံတယောက်မကျန်ပါဝင်ခဲ့ပြီးအရာရှိ228ယောက်ပုံမှုချုပ်အဆင့်ရှိသူ6ယောက်တခြားအဆင့်ရှိသူ1895ယောက်နဲ့မိသားစုဝင်1601ယောက်တို့ပါဝင်ခဲ့ပြီးလုံခြုံတဲ့နေရာကိုပို့ဆောင်ထားပြီလို့ဖော်ပြထားပါတယ်ချင်းမြင့်နဲ့ပလဲဝမ်းမြို့ကလက်နဲ့ကြီးကြောက်ပောက်ကွဲခဲ့တာကြောင့်အသက်ဆက်၄နှစ်အရွယ်ကျောင်းသားအပါဝင်၂ယောက်သေဆုံးသွားတယ်လို့ပလဲဝမ်းမြို့ကဒေသခံတယောက်ကပြောပါတယ်။သေဆုံးသွားတဲ့အသက်ဆက်၄နှစ်အရွယ်ကျောင်းသားဖြစ်သူဟာမောင်ထွန်းကိုလင်းဖြစ်ပြီးအခြားတယောက်ကတော့ဥဝေလွင်ဖြူအသက်28နှစ်ဖြစ်ပါတယ်။သူတို့နေအိမ်မှာအိပ်ပျော်နေတဲ့အချိန်လက်နဲ့ကြီးကြီးကြောက်ပောက်ကွဲခဲ့တာကြောင့်သေဆုံးသွားတာလို့ပလဲဝမ်းမြို့ခံတယောက်ကပြောပါတယ်။ရခိုင်တပ်တော်ရေးကပလဲဝမ်းမြို့နယ်အတွင်းစစ်ကောင်စီရဲ့တပ်စခန်း၈ခုကိုစံနယ်လက်တရနေကစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ခဲ့တဲ့နောက်ပိုင်းအခုထိပလဲဝါမြို့ပေါ်တိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေတာဖြစ်ပါတယ်ရခိုင်တကြောပြန်တိုက်ပွဲမှာအရေးနိုင်နေတဲ့စစ်ကောင်စီတပ်ဟာရခိုင်တပ်တော် AA ကိုတခြားတော်လှန်ရေးအဖွဲ့တွေထက်ပိုမိုဝါရဖြန့်တိုက်ခိုက်လာတယ်လို့ဗမာရေးရာနဲ့ပြည်ပခလေးလာရေးအဖွဲ့ Burma Affairs and Conflict Study BACS ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ lobby channel 12ခုကိုအပတ်စဉ်လေးလာစောင့်ကြည့်ခဲ့တာဖြစ်ပြီးဝါရဖြန့်အကြောင်းအရာအများစုဟာတော်လှန်ရေးနဲ့တော်လှန်ရေးဘက်တော်သားတွေကိုပုံဖြတ်တိုက်ခိုက်တာတော်လှန်ရေးတပ်ဖွဲ့တွေကအကြမ်းဖက်လုပ်ငန်းတွေကိုလုကင်နေကြောင်းပုံဖော်တာတော်လှန်ရေးတပ်ဖွဲ့တွေဖမ်းဆီးခံရမှုနဲ့အကြဆုံးများနေတယ်ဆိုတာမျိုးဝါဒဖြန့်တဲ့အကြောင်းအရာအများစုပါဝင်နေတာကိုတွေ့ရတယ်လို့ဆိုပါတယ်နိုဝင်ဘာလ23ရက်နေ့ကစတင်ပြီးရခိုင်တပ်ရဲ့စစ်စင်ရေးတွေကျဲပြန့်လာတာနဲ့အမျှစစ်ကောင်စီလော်ဘီတွေကရခိုင်တပ်တော်ကိုရခိုင်ပြည်နယ်မှာစစ်ဘေးရှောင်တွေတိုးပွားလာတာပြည်သူတွေစစ်ဒဏ်သင့်တာစာနယ်ရိက္ခာပြက်လက်တာနဲ့စစ်ရာဇဝတ်မှုတွေရဲ့တရခမ်းအဖြစ်လဲဖော်ပြနေကြတာဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရှမ်းပြည်ရောက်ဂရီနီစစ်ဘေးရှောင်တွေစာဝတ်နေရေးအတွက်နေစားလိုက်ပြီးတော့ဖြည့်ရှင်းနေကြပါတယ်။သတင်းအပြည့်စုံကိုတော့ကနရာဝတီတိုင်းသတင်းဌာနကမော်လေးမြတ်ကစူးစီးထားပါတယ်။ဒေသတွေတိုက်ပွဲတွေကြောင့်ရှမ်းပြည်နယ်ဘက်ကိုထွက်ပြေးသိမ်းရှောင်နေကြတဲ့ဂရီနီစစ်ရှောင်တွေဟာရေရှည်စာဝတ်နေရေးအတွက်နေစားအလုပ်လိုက်လုပ်ကြတဲ့သူတွေရှိသလိုဈေးရောက်ပြီးရတဲ့အမြတ်ငွေနဲ့ဖြစ်ရှင်းနေကြရတယ်လို့ဆက်လျှောက်ရေးကူညီဆောင်ရွက်သူတွေနဲ့ဆက်လျှောက်တွေကပြောပါတယ်။စီဆိုင်မြို့နယ်ဆက်လျှောက်ရေးကူညီဆောင်ရွက်သူတို့ကအလုံးလုံးနိုင်တဲ့သူတွေအတွက်တော့အဆင်ပြေတယ်လို့ပြောပါတယ်။သူကစီအောင်စိုးရီလေးလည်းမူတော့ပေါ့ရောက်တော့လို့ပေါ့သူတို့ဒီတက်ခါတော့ပေပုတ်ပုတ်ပြေရှိနေသူတို့ရောင်းဝယ်လို့လေးလေးပေါပါလေးလို့ရှိတယ်မလို့တော့ဆက်ပြင်းပြောပါမလို့နေတယ်ဆက်ပြင်းပါ။ဒီတော့ဒီရည်ကြည်တော့လေးတော့ဖုန်းရရတော့ဆိုတော့ပေါ်တော့ဒီရောပလာစကူမိုးဘောကြောင်းချူချီရတယ်ကြောင်းချူချီတို့နေသွားလိုက်ရတယ်ဆိုတော့မြန်လိုက်နိုင်တယ်ဘောဒီတော့လုံးနေတဲ့လူတွေတော့ဒီကိုလည်းဆရာလုံးဝနေရာလုံးဝလုပ်တဲ့လူတွေတော့ဒီဖက်ပြန်ရောက်တဲ့ခါကျတော့အမေကနေသွားလိုက်လို့ရတော့ဒီမှာတရားစပေါင်းတော့ကျော်လို့ရတယ်ဘောဒီဆရာဆိုတော့သူတို့ဘာစီတက်ရှိရှင်းလို့ရတာပဲရှမ်းပြည်ရောက်ဆစ်ဆောင်များစုဟာဘာသာရေးကျောင်းတွေမှာနေထိုင်ကြတာဖြစ်ပြီးအတိမိတ်ဆွေခြံဝင်းတွေမှာတဲထိုးနေကြတာရှိသလိုအိမ်ငားရနေထိုင်သူတွေလည်းရှိတယ်လို့အေးတာယာမြို့မှာဆက်ဆောင်နေတဲ့လွိုက်ကိုဒေသခံတူဦးကပြောပါတယ်။အိမ်ငားခါဆေးအရေးကြီးတာတီးပြီးမဲ့ယောဂတေတက်ကြီးသူတွေပါနေရောဘူဒီကျော်လို့နေရမှာနေလို့ကြတော့အဆင်ပြေရောအေကနီလေဘာမှမတည်လာနိုင်ရောအခွဲဒီကစားရဝင်ရတော့အတော်တေးကိုခက်ခဲပါလေပြ။နေရထိုက်ခင်းပေါ်မူတည်ပြီးအိမ်ငားခါမှာငါတောင်၈တောင်းတသိန်းနှစ်သိန်းစတဲ့ဈေးနှုန်းအသီးသီးတွေရှိကြသလို၃လ၆လစသဖြင့်စာချုပ်ချုပ်ဆိုပြီးနေထိုင်ရတယ်လို့ဆစ်ဆောင်ကူညီသူတူကပြောပါတယ်။အိမ်ငါခါတော့အချို့ပြန်ပြရတယ်။ရှိတယ်ချို့မပြရဘူးဒီလိုမျိုးပြီးနေတယ်ရှိတယ်။အာတချို့တော့ဟိုဟိုညာညာပေါ်မှာမူတည်တော့ပေါ့ညာကောင်းကောင်းတယ်လို့ပြန်ပြရတယ်လို့လေ။ညာမကောင်းတော့ကောင်းတယ်လို့ပြောပေါ့အဲ့လိုရှိနေတယ်ရှိတယ်အိမ်ငါခါချို့တော့လာကပီးနေကြပါချိုးလာကပီးနေလို့ရှိတယ်။လွိုက်ကောကလာတဲ့ဆစ်ဆောင်တူကတော့အိမ်ငားရခတ်ပေးနိုင်ဖို့ညောင်ရွှေမြို့မှာအစာအတော့တွေရောင်းချနေရတယ်လို့ပြောပါတယ်။အစာရှင်ကမြို့မှာကြောင်းလာရောင်းရတာအစီအစီရဲ့အခုစီပီအန်နေရာတားခါရရနောက်ပိုင်းတိတ်ညောင်းရတော့ဘူး။ခုရလာကညောင်ရွှေစားတိုင်ကိုရင်းရစီဖြစ်ပေါ့။ဆစ်ဆောင်တွေဟာစားဝတ်နေရေးအတွက်တအိမ်တက်တအိမ်ဆေးပြီးအစာအတော့ရောင်းချနေကြတဲ့သူလည်းရှိတယ်လို့ဆိုပါတယ်။ဝင်ကလေးလောက်ရောက်ကြည့်တာတောင်ပွဲလာကုန်တယ်စိတ်ဓာတ်တို့အရင်ကြတယ်ပြီးကွန်ရက်ကိုလည်းပြန်ချင်နေတော့တယ်ဂရီနီပီတွေနဲ့ရှမ်းဂရီနီနဲ့ဆက်ကဆစ်ရှောက်တွေဟာလူဦးရေ9000ဝန်းကျင်ရှိတယ်လို့ဆစ်ရှောက်ရဲ့ကူညီဆောင်ရွက်သူတွေကခန့်မှန်းထားကြပါတယ်ဂရီနီပီအတွင်းမှာရှိတဲ့လူမျိုးကိုမျိုးတွေကတစ်မျိုးဖြစ်တဲ့ကော်ရောမနုမနောလူမျိုးတွေရဲ့အမျိုးသားနေ့ကိုစည်ရေးပဋိပက္ခတွေဂျာကဖရူဆိုမျိုးနယ်ထဲမှာရှိတဲ့ကော်ရိုလူမျိုးတွေနေထိုင်တဲ့ရွာတရွာမှာကျင်းပခဲ့ကြပါတယ်။ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာပြောပြပေးထားပါတယ်။၂၃နှစ်မြောက်ကျင်းပခဲ့တဲ့ကော်ရိုမနုမနောမျိုးသားနေ့ကိုအခုနှစ်မှာတော့တူတူချာချာမိမိတို့မျိုးနွယ်စုတပ်ဖွဲ့ဝင်တွေနဲ့အတူကျင်းပနိုင်ခဲ့ကြပါတယ်။ဂရီနီမျိုးသားကာကွယ်ရေးတပ် KNDF တပ်ရင်းလေးတပ်ခွဲတုံးကိုကော်ရိုမနုမနောလူမျိုးစုတွေနဲ့ဖွဲ့စည်းထားတဲ့တပ်ခွဲတစ်ခုဖြစ်ပြီးတပ်ဖွဲ့ဝင်အား60ကျော်တက်ရောက်ဂုဏ်ပြုခဲ့ကြပါတယ်။လက်ရှိစစ်ရေးပဋိပက္ခတွေပြင်းထန်စွာဖြစ်ပွားနေတဲ့ကြားကမိမိတို့ရိုးရာယဉ်ကျေးမှုကိုထိမ့်သိမ်းမှုဆက်လက်ပြီးအားကောင်းစေဖို့ကျင်းပခဲ့ကြတာဖြစ်တယ်လို့ကော်ရုံမနုမနောလူမျိုးစုအကြီးအကဲတယောက်ကပြောပါတယ်အခုပြောရမယ်ဆိုလို့ရှိရင်ခုတော်တော်အဲ့ဒီမျိုးသားညီလက်ခါပဲဖြစ်ဖြစ်အမျိုးသားနေ့ဝဲကျေးပါတာပဲဖြစ်ဖြစ်လက်ရှိကပြနေတယ်ဆိုတာဟိုခုလူငယ်လူရွယ်ကလူကြီးထင်းနေတော့ဆက်တက်ကြွလာပြီဟောအတိအမြဲလေးလေးနဲ့ပေါ်လာပြီဟိုလူကြီးရပြောစကားကိုလက်ချီတောင်းလာနေပြီ။နောက်ဒီထိုင်ရင်ကျူးမှုရှိပြီးတော့ကုလူမျိုးစုတစုအနေနဲ့ကိုဘဝစားနဲ့ကိုရကျူးမှုဖော်ထုတ်တဲ့နေရာမှာကတော့လူမျိုးစုတစုအနေနဲ့တော့ဘုအရသာရောရှိလာပြီပေါ့။နောက်ပြီးတော့ကျွန်တော်လူမျိုးစုဆိုတာကလည်းတကယ်လူမျိုးစုတစုအနေနဲ့တော့အားရောကောင်းလာတယ်လို့ပဲထင်တော့တို့ပြောနေပါလေ။မိမိတို့လူမျိုးအတွက်ကြာရတာဝန်ယူပြီးအကောင်းဆုံးပေးဆက်သွားမယ်လို့လည်း
Koyo Munumuno, Mutu Mita Yoka, Pure. Melopina, I won't know that I made the Kota di machine, the Columuna machine, Masuero, Kutan had a penny, won't the Jamaye penny pipping a penny with pipe, penny won't, Luada Niagane, the Niagane of Bowie Post, and Ashiro won't. Koyo Munumuno Lumusuri ha. Granny people so mune, Tema, Amyazoni Tajapi, Luuyi, don't tell our shivare. Goyo Munumno Lumu Sudi, Teka, Lungeri, and Ningle, Mimi do yes, Sapin, a Yijimugu, select Taint Taints on Yetojaya Mel, Goyo Munumno Lunga, Gonson Tayoga, Pioare. Tonoro, the Lunga Pine in the Tonoro, Tonoro, the Tonoro, the Mutane, one on this. Tipa, the Jare, the Tonoro Mutane, the General Lumu Sumutane, Jaro, Tonoro Nissim, Piero. Tipa Bushim, KK Jam, or KK Chile, General Lungian, Piro, the Nissim Pier, General Ruga, Josa Biro, Lobo Santamona, General Los Santa Pushime, Piro, General Lungia Glowle, General Pupapa, we pushimo. Not out the Kunigrega Jimba Lare, Goyo Mutanigo, Govica Lane, Anna Taipi now by my Jincho Babulo and Kejavare. Leshi Grinni Bijakala, Ocho Yi Gonsi. I easy yet, Ocho Mu Alma, she be. Go by Ocho Yus and Nitrinet. Go by Yoya Yi Jim Murigo, select Titan Tarek, Lumusu to cook Pipare. Mubine, Jamio Mune, Town of Quamaro, Sibwari Pipuan needing a drink, Sibi Shangu and Ne ain't a town job, Pau Twin Kanaya Bare. Pau Twin call you Duriga, Baduri Vale, Banshin Rigao, Barry Sonshon, Dwaja de Sura Guro. The Lun time, the drink, Hana got Chilia Susie Tabare. ရပောင်း90ကြောကြာဖြစ်ပွားခဲ့တဲ့မွန်ပြည်နယ်ဇိုင်မျိုးမြို့နယ်ချောင်းနှခွားတိုက်ပွဲကာလအတွင်းစစ်ဆောင်ဒေသခံတွေရဲ့နေအိမ်တထောင်ထပ်မင်းနဲ့ဖောက်ထွင်းခိုးယူခံခဲ့ရတယ်လို့ဒေသခံတွေကသံတမန်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကစလို့စစ်ကောင်စီရဲ့ချောင်းနှခွားနယ်မြေရဲစခန်းနဲ့တံတားကိတ်စခန်းတို့ကိုတော်လိုင်းအင်အားစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက
600နီးပါတောင်ကလေးကြေးရွာကနေအိမ်200ဝန်းကျင်မက်ထရိုကြေးရွာကနေအိမ်200ကျော်လှကဆိုင်ကြေးရွာကနေအိမ်10လုံးထပ်မနေပစ္စည်းဖောက်ခိုးယူခံခဲ့ရတာဖြစ်ပြီးမြေပြင်မှာဒီထက်အများကြီးပိုနိုင်တယ်လို့ဆိုပါတယ်အကြီးကကျွန်တော်6ခွပေါ့6ခွပေါ့ပြီးအပြင်ရွာအပြင်ကဒီလူမရှိတဲ့အိမ်တွေပါတချို့လည်းဒီလိုမျိုးထိတယ်လေ။ဘာတော့ခွာပဲအတီကကိုတခြားပြင်ရကြတော့တို့ကလုံးဝမရှိတော့မဟုတ်လေ။နေတဲ့လူတွေကနေတယ်တို့ကတို့ကတိတ်မဆူ။ဒါတော့ဒီချောင်းတော့ခွာပဲပေါ့။ပါဝါလာတော့အများကြီးပေါ့ပေါ့။ဒီလိုဒီပါဆိုတော့နေတာမဟုတ်။ဖောက်ထွင်းခံရတဲ့နေအိမ်တွေဟာစစ်ကောင်စီတဲ့အခြေစိုက်တက်ဆွဲထားတဲ့ကြီးရွာတွေကရွာလုံးကျွတ်နေပါဖောက်ထွင်းခံရပြီးအိမ်တွင်းမှာရှိတဲ့တမိုးရှိပစ္စည်းအလုံးနေပါခိုးယူခံလိုက်ရတာပါ။ဒေသခံတွေရဲ့ပြောပြချက်အရနေအိမ်ဖောက်ထွင်းခံရမှုကိုစစ်ကောင်စီတက်တဲ့ရဲတပ်ဖွဲ့ဝင်တွေကအများဆုံးကျူးလွန်သွားတာဖြစ်တယ်လို့ပြောဆိုမှုတွေလည်းရှိနေပါတယ်။ဖောက်ထွင်းခံရတဲ့နေအိမ်တွေကိုပြန်လည်ကြည့်ရှုနိုင်ဖို့အတွက်စစ်ကောင်စီတက်ထံခွင့်ပြုချက်တောင်းခံရသလိုတနည်းလျင်မိသားစု၁၀စုလောက်သာနေအိမ်အတွင်းကျန်ရှိတဲ့ပစ္စည်းတွေကိုတည်ဆောင်နိုင်တယ်လို့သိရပါတယ်။ဘာနာနီယာအိမ်ဒီမှာဟောပစ္စည်းဝင်ကားဖို့တောင်းဆိုတော့သူတို့ခွင့်ပြုတယ်အိမ်ဒီဖောက်ခွင့်ပြီးတော့ဝင်လာတော့ပေါ့ဝင်လာပြီးတော့သူတို့လိုလားတဲ့ပစ္စည်းတွေကိုသူတို့ကောက်ပေါ်တာမှုရောတာတန်ဖိုးရှိတဲ့ပစ္စည်းတွေဆိုသူတို့ယူသွားတာအိမ်နိုင်လို့လိုပဲဘူးခံနေရတာဖောက်ထွင်းခံရတဲ့နေအိမ်တွေကနေဆိုင်ကဲအိမ်အောင်ပရိဘောကလုပ်ငန်းသုံးပစ္စည်းတွေဘီလက်မြေအိမ်ဆောက်ပစ္စည်းတွေအပါအဝင်အချုပ်ဆက်အဝတ်အထည်အိုးခွက်ပကံအိမ်သုံးဆိုလာဘက်ထရီတွေနဲ့စားသောက်ကုန်ကအစခိုးယူခံလိုက်ရတာပါရပ်ပေါင်း90ကျော်ကြာဖြစ်ပွားခဲ့တဲ့6နှစ်ခွတိုက်ပွဲဟာပြီးခဲ့တဲ့ဒီဇင်ဘာလ29ရက်နေ့မှာတော့စစ်ကောင်စီတပ်က6နှစ်ခွဒေသကိုပြန်လည်ထိန်းချုပ်နိုင်ခဲ့ပါတယ်6နှစ်ခွဒေသကိုစစ်ကောင်စီတပ်တွေပြန်လည်ထိန်းချုပ်လိုက်ပြီးမြေဒေသခံတွေကစစ်ကောင်စီတပ်ဖွဲ့ဝင်တွေရှိနေတဲ့အတွက်လက်ရှိအချိန်အထိနေရက်မပြန်ရသေးသလိုပြီးခဲ့တဲ့ရက်ပိုင်းကလည်းမက်ထရိုနဲ့တောင်ကလေးဒေသခံ3ဦးကိုစစ်တပ်ကဖမ်းဆီးပြီးရိုက်နဲ့ညှဉ်းပန်းနှိပ်စက်တာတွေကျူးလွန်ထားပါတယ်။ကြိုင်မျောမျိုးနဲ့6နှစ်ခွတိုက်ပွဲကြောင့်ကျေးရွာ20နီးပါးဒေသခံပြည်သူလူထု 3,000 ကျော်ဟာနေရက်ဆုံးခွာထွက်ပြေးတိမ်းရှောင်နေရကြောင်းစစ်ရှောင်အရေးကူညီနေသူတွေထံကနေသိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။